အဖေနဲ့ဝေးခဲ့တာနှစ်တွေကြာခဲ့ပြီမို့တနည်းမှမမြင်ရလားအဖေအနန္တကိုင်းဝေးဖို့ဖေအဖေနဲ့သားဝေးခဲ့ရတာမိငါရဲ့ပင်ကြာရှိရွာနဲ့ဖေကိုတန်တာကတတိယလေးပါဖေမရောက်လာကြရဲ့မို့အဖေနဲ့ဖေရွာအဖေအမစကားတာမောင်ကြရောက်နေသေးလေဘယ်လိုဝေးဝေးဘယ်မှနေတနေ့တခါရောက်ပြန်ခဲ့ပါတာရဲ့အဖေစကားနားဝေးကြောက်ရင်းနဲ့တာဘဝကမပြီးပြီ